ားကန့်တွင်ယနေ့မနက်ပိုင်း၌နှုတ်ကန်ပြိုကျပြီးလူဆဲချီတက်မနေပျောက်ဆုံးနေတယ်လို့ဒေသခံတွေစီကသိရပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်မနာကျေးရွာရှိကြောက်စိမ့်လောက်ွက်တစ်ခုအတွင်ယနေ့နက်၄နာရီဝန်းကျင်ကနှုတ်ကန်ပြိုကျပြီးရင်မဆေးကြောင့်ရှာဖွေနေသူတွေပါဝင်ခမဲချင်းလူ30လောက်ထိနစ်မြုပ်နေတယ်လို့ဆိုပါတယ်။မနာကျေးရွာရှိကြောက်စိမ့်လောက်ွက်တစ်ခုအတွင်နှုတ်ကန်ပြိုကျတာနဲ့ပတ်သက်လို့ဒေသခံတအူးကရန်ကုန်မီဒီယာဂရုကိုအခုလိုပဲပြောပြပါတယ်။မနာဘက်မှာပြောပါမှာကျွန်တော်တို့တွားကြည့်တော့ကျွန်တော်တို့ကတခြားမသိဘူးနော်သူတို့အဲ့ဒီဟာကုမ္ပဏီကလူတွေပဲတင်မှာအာတယောက်ကတော့ရရပြောတာပဲလက်ရှိမှာပျောက်ဆုံးသူတွေအပြင်မြေတဲဘဟိုးတွေမြေတူးပေါ်တဲ့လုပ်ငန်းသုံးပစ္စည်းတွေပါပျောက်ဆုံးနေတာဖြစ်ပြီးပျောက်ဆုံးသူတွေနဲ့စည်ရင်တိကျသိနိုင်ဖို့တက်ဆိုင်ရာတာဝန်ရှိသူတွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ဆိုပါတယ်ဖားကန့်မြို့နယ်မနာရွာအနီးရှိကြောက်စိမ့်လောက်ွက်တစ်ခုမှာလက်ရက်ချင်းတူးနေကြစေမြေပြိုကျခဲ့မှုတစ်ခုကလည်းပြီးခဲ့တဲ့2023ခုနှစ်ဩဂုတ်လ23ရက်နေ့ကဖြစ်ပွားခဲ့ရာ9ရက်ခန့်ရှာဖွေရေးလှုပ်ဆောင်ပြီးနောက်ရင်မဆေးကြောင့်ရှာဖွေသူ33ဦးရဲ့အလောင်းတွေပြန်လည်တွေ့ခဲ့ရပါတယ်ရင်မဆေးကြောင့်တမားတွေရဲ့လောပန်အိမ်မက်တစ်ခုဖြစ်တဲ့ဖားကန့်မြို့နယ်မှာရေစာပုံပြိုကျပြီးလူသေဆုံးမှုတွေမကြာခဏဖြစ်ပွားလေးရှိပါတယ်။အဲ့ဒီတဲကအဆိုးရွားဆုံးဖြစ်စဉ်အဖြစ်ပြီးခဲ့တဲ့2020ခုနှစ်ဇူလိုင်၂ရက်နေ့ကလည်းရေစာပုံပြိုကျတာမှာ182ဦးသေဆုံးက19ဦးပျောက်ဆုံးခဲ့ပြီး54ဦးထိခိုက်ဒဏ်ရာများရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ။